တရင်ပိသက်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ generation set တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြေစပ်ဖွဲ့သားများမှာချက်တော့တရင်ပိသက်ပြည်သူများအားအတိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့မွန်ပြည်နယ်ရေးမြောင်းနယ်မှာတိုက်ပွဲဖြစ်ပွားပြီးစစ်တပ်မှရရှိ2ဦးပါဝင်15ဦးထပ်မံတေဆုံးကလက်နက်12လက်နဲ့ခဲယမ်းအများပြားတင်းဆဲရရှိကြောင်းတရင်နေပမောမျိုးထဲမှာလုံချုံရင်ယူထားတဲ့စစ်ကောင်စီတပ်များနှိရှိအောင်တိတိရွှေဆိုင်တပ်များတိုက်ခိုက်ရပြီးရွှေတပိတ်တာကျော်ပါသွားကြောင်းတရင်ရဲ့ချောင်းမြို့နယ်ကံစည်းပြူရွာမှာရိတ်ခါရှာဖွေရတဲ့လုံချုံရင်တို့ထွက်လာတဲ့ရဲတပ်ရဲ26မှာရဲတပ်သား2ဦးကိုပြစ်ခတ်ဖမ်းဆီးမှု2ဦးစလုံးတေဆုံးပြီးတနက်နက်လက်နဲ့ကြေးစံများတင်းဆဲရရှိကြောင်းတရင်နေတာစီမြို့အမှတ်420ချင်းမြန်တရဲမှာအရာရှိ6ဦးပါဝင်စစ်တီ15ဦးတပ်မဆုံးခွာထွက်ပြေးသွားကြောင်းတရင်နေဒုတိယဝန်ကြီးချုပ်နဲ့ပြည်ထောင်ဝန်ကြီးတာဝန်များမှဖယ်ရှားခံရတဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထုတ်ကိုပိုင်ဆိုင်မှုများနဲ့ပတ်သက်၍စစ်ဆေးခံနေရကြောင်းတရင်များနဲ့တူသွေးကြွေးဆပ်ဖို့ KIA ကစကားဆစကန်းတွေကိုဇက်တိုက်သိမ်းလာပြီးခန့်စစ်အရှင်ကစားနေရကနေတိုက်စစ်ကိုဖွင့်ကစားလာကြောင်းတော်လန်စာရေးဆရာရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်ပထမအဆုံးတရင်နေပြင်မွန်ပြည်နယ်ရေးမြို့နယ်ရေးတားကြီးစစ်ဆေးရေးဂိတ်ကိုဝင်ရောက်တိုက်ခိုက်ပြီးပြန်လည်ဆုတ်ခွာလာတယ်ပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ပေါင်းစုနဲ့ကြားဖြတ်တိုက်ခိုက်ခဲ့တဲ့ဂျမ်းဖတ်စစ်တပ်ကြောင့်တိုက်ပွဲပြင်းထန်ဖြစ်ကောစစ်တပ်မှရရှိ2ဦးပါဝင်15ဦးထပ်မံတေဆုံးခဲ့ကြောင်းလက်နက်12လက်နဲ့ခဲယမ်းများပြားဒိမ့်ဆဲရမိခဲ့ကြောင်းမွန်ပြည်နယ်ရေးမြို့နယ်မှာတော်လန်ရေးသတင်းရှင်းမြစ်ကရန်ကုန်ခေတ်တဲ့သတင်းဌာနကိုပြောပါတယ်ယနေ့အောက်တိုဘာလ20ရက်မနက်6နာရီခန့်မှ10နာရီခန့်ထိအင်အား100ခန့်ဖြင့်တပ်ဆွဲထားသောရေးမြို့နယ်ရေးတားကြီးစစ်ဆေးရေးဂိတ်အောပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ကြောင်းတိုက်ပွဲချိန်မိနစ်30ကြာမြင့်ခဲ့ကြောင်းရင်းနောက်ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုမှပြန်လည်ဆုတ်ခွာလာခဲ့ကြောင်းထို့သို့ပြန်လည်ဆုတ်ခွာလာစဉ်ရင်းမုန်နယ်ဝမ်ပေါင်းရွာနှင့်ကြုံလားကျေးဝါကြားရောက်အကြမ်းဖက်စစ်ကောင်စီရဲ့ခါလာရ106တပ်မှဗိုလ်အင်းအုပ်အပါဝင်အင်အား30ဝန်းကျင်ခန့်ကခြုံခိုတိုက်ခိုက်ခဲ့ရောအပြန်လည်ပြက်ခတ်တိုက်ပွဲ2နာရီဝန်းကျင်ခန့်ဖြစ်ပွားခဲ့ကြောင်းတိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီတပ်မှဗိုလ်အင်းအုပ်အပါဝင်စစ်သား15ဦးထပ်မံတေဆုံးခဲ့ကြောင်းသိရပါသည်ဒီနေ့ရေးမှာMSRF နဲ့တဝဲပါဝင် NUG ပူးပေါင်းတပ်တွေကရေကစစ်စေးရေးဂိတ်တခုကိုတင်လိုက်နိုင်တဲ့ပြင်ဂျားပြတ်တိုက်တဲ့စစ်ကြောင်းကိုပါအကုန်လုံးနှိပါတုတ်တင်နိုင်နေ။စရင်းရစကားဆ15ဦးထပ်မနေကြတယ်။မော်မာဖြစ်တဲ့ထဲမှာအကြီးဆုံးတိုက်ပွဲပဲလို့တော်လိုင်းရေးတရင်ချင်းမြက်ကရန်ကုန်ခေတ်စ်ကိုပြောကြားပါတယ်။အဆိုပါတိုက်ပွဲတွင် MA-10 RPG တလက် MA-3 တနက်2လက် MA-1 တနက်4လက် MA-4 တနက်1လက် MA-2 တနက်2လက်ပင်စတို2လက်60မမစိန်ပြောင်းတူတလက်40မမဘုံဒီ24လုံး RPG ဘုံဒီ5လုံး RPG ပိုရန်4တောင်းအီနာဂါဘုံဒီ19လုံးလက်ပြဘုံ4လုံးရှေးရွမိုင်း1လုံးနင်းမိုင်း4လုံး 5.56 ဂျီပေါက်43ခုဆက်လက်ဂျီပေါက်တစ်ခုပင်စတိုဂျီပေါက်3ခု9မမဂျီ18တောင်း 5.56 ဂျီ1368တောင်း AKG 1တောင်းလက်ကင်ဖုန်း9လုံးဆက်သွယ်ရေးဆက် Icon 1ခု Icon 2 Way Radio 3လုံးတို့တင်ဆက်ရရှိခဲ့ကြောင်းသိရပါတယ်ရေးဂိုရီလာ4ရေးပြောက်ကြားတပ်ဖွဲ့မှဗိုလ်ချုပ်ရေးကဒီနေ့ရေးမြို့နယ်မှာတော့စကားဆစီကရှယ်တွေကြီးပဲရလာတာပေါ့မနက်6နာရီကနေနေ့လယ်10နာရီထိစကားဆနဲ့တိုက်ပွဲဖြစ်ပြီးနောက်ကြီးပါအောင်လို့၎င်းရဲ့လူမှုကွန်ရက် Facebook မှာရေးသားထားပြီးတင်းဆက်ရရှိတဲ့စစ်တပ်ရဲ့လက်နက်ခဲယမ်းဓာတ်ပုံကိုလူမှုကွန်ရက်မှာသတင်းနဲ့တူဖော်ပြထားပါတယ်ရေးမြို့နယ်စစ်စင်ရင်မှာဒေါနာစစ်ကြောင်းရေးပြောက်ကြားတပ်ဖွဲ့ YGF MSRF တပ်ဖွဲ့နဲ့ ABSDF တိုက်ရင်တက်ပါဝင်တော်လိုင်းအမမိတ်တပ်ပေါင်းစုများကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်တော်လိုင်းရေးတံများကရေးမြို့နယ်ခါလာရ61တပ်ရင်းနဲ့စကခ19ဌာနချုပ်များတွင်သို့လက်နက်ကြီးများဖြင့်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းလည်းသိရပါသည်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားကချင်ပြည်နယ်ဗမော်မြို့ထဲမှာလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်များအနေရှိအောင်တိတိရွှေဆိုင်တပ်များတိုက်ခိုက်ရာကြောင်းဒေသခံပြည်သူများမှရန်ကုန်ခေတ်သစ်သတင်းဌာနကိုပြောကြားပါသည်အောက်တိုဘာလ20ရက်နေ့မနက်8နာရီကျော်ချိန်ကချင်ပြည်နယ်ဗမော်မြို့တွင်ဗမော်စေယုံကြီးနီဥထိတ်နန်လန်ညောင်မင်းရက်ွက်မှာပွင့်လည်ထားတဲ့အောင်တီရီရွှေဆိုင်ကိုလူအုပ်တစုကတနက်ဖြန်ဓမြတိုက်သွားခြင်းဖြစ်ကြောင်းရွှေတန်နဲ့လက်ဝဲရတနာများငွေအများပြားပါသွားပြီးတော့လက်ရှိချိန်ထိတန်ဖိုးပမာဏကိုစီစစ်နေစေဖြစ်ကြောင်းရွှေချိန်တပိတ်တာကျော်ပါသွားပြီးဓမြတိုက်နေတဲ့အချိန်မှာစစ်ကောင်စီတပ်များလုံခြုံရေးယူထားသောဂိမ်းများနဲ့မှလန်းမကန်းမှရှိနေကြောင်းသိရပါတယ်စေယုံကြီးထဲမှာလည်းသူတို့အဆောင်တက်တွေရှိတယ်ဒီဘက်ကရုံထဲမှာလည်းစစ်တပ်အဆောင်တွေရှိတယ်ပြီးတော့ဗမော်မြို့ထဲမှာစစ်တပ်လုံခြုံရေးတွေမကြာခဏဆိုသလိုလှည့်လည်နေတော့ဗမော်မျိုးကိုတော့စစ်တပ်ကစီးမိထားတာအဲ့ဒါကိုဓမြတိုက်ခံရတာလို့ဒေသခံပြည်သူတို့ကပြောပါတယ်ရွှေဆိုင်ဓမြတိုက်တဲ့ချိန်မှာလမ်းသွာလမ်းလာတချို့လည်းရှိနေပြီးစစ်တပ်ကခြားထားတဲ့ဂိမ်းများကိုဖျက်တမ်းသွားလာရကြောင်းဓမြတိုက်သူများကဆိုင်ကယ်များဖြင့်ဓမြတိုက်သွားခြင်းဖြစ်ကြောင်းသိရပါတယ်
Nauta Taman Tishia Retrina, Sakindai, Chow Mune, Kansi Puyama, Seta Yaka Shapoyane, Shagin Twalade, Jampa Sekonsi, Lakindo, Yeta Yen Nasa Choma, Yeta Naugo, Pika Pansi Gaya, Nauzalong Tesong Tobio, Tananalane, Kayamia, Tinsa Yashikejo, Monga Kay Mangata Yen, ESF Tapuema, Tawin Shitu Doga, Yangon Kete, Mediago Piosubari, Yemani Autobala Sagoya, Mana Kunanai Kanga, Chow Mune, Kansi Puyama, Yaka Shayandwa, Sangane Twalade, Yena Ugo, Pidu Kawaye, Tapue Wimyaga, Sangchu, Taikaikea, Yeda U Nea Mabin, Pojembi, Tesongebi, Chayet Ugo, Tanya Miapi, Ashen Pansi, Kosan Ladin, Lanai Tesong Togajong, Osova Yena Uma, Amanda Sachau, Yeda Yema, Yeda da Tonjozako, Tontone, Yeda da Onsamino, Pichong Tiavari, Puyua Twamabe, Abianan Piacamu Pibi, Pansi Gayara, Nabiobin, Twako da Loro Tiavari, Piacamu Pibido, Yuarega Seguri, Twala Tirebia, Drone or Bianam Pikeavulu, Moyaka Mangata Yen, ESF Tapuma, Tawin Shidu Duga, Yangon Kete, Trentanago, Piovari, Tesontore Yene Utama, Chidritan and Le, Gi Nagu, 7.62 G Dianga Zedong, Giga Injite, Lakai Fong Delo, Sangerezi, Pilue Delo, Tashi Delane Sasa Pisimiago, Tense Yashi Kejong Tiavari, Sova Sissing Yi Taikamu, Pua Dayen Layen Pide, Moyaka Dayenga, On Sanfo ESF, Moyaka Dayenko, Mongyaki Dayen Nasanga, Tamanifo and PDF, Mongyaki Dayen Nasashitonedu, We must win, meet out the quay little, Pubon Taikai Kitchen PB, Pidu Kawaye Dapper Wimya, a Tigamishi, Omi and Kajong Tiavari, Mongyaki Manga Dayen, On Sanfosa, a Jamasakonsi Yandu Tasakamiago, Tosis and Taikai Nitibin, Evo Luenito Lena KMR, Miba Bidumyama Kuni Pawin RPA PNA, Yandu Tasakamia Shia Nia Miago, အတန်းနိုင်ဆုံးရှောင်းရှားတွာလာပေးကြပါယံမြေတားရက်ခံထားပါတယ်ဆက်လက်ပြီးထမ်းမှန်သိရှိရတဲ့သတင်းအားမန္တလေးတိုင်းမိထီလာခြေဆိုင်တမ္မ 95.45 Tabin, Shirando Silode Sichomyama, Quemme Piakwa Sitimia Nama, Tachogo Taipweja Song Piawe, Tositimia Ijo Kansa Quemiagole, Toyu Tongsu Nijo, Tabin, Tatuema Tao Sasanye, a same Biemu Miashine Bido, Yashine Sitimiago, Seso Jemonjin, Taimugroga Yashi Sitimia is Nimia Bo, Ninja Sasan Mumia Pipo Nijong Tiavari, Taimuga Tunesima Bide Yashirigo, a Piemu Shari. အချားစစ်တီတွေရှင်းပါရင်သူမကြိုက်တဲ့အရာရှိကိုမိမိပါကိုမိမိပြန်ရိုက်စေတယ်သူကိုယ်တိုင်လည်းပါရိုက်ဆဲဆိုတာတွေလုပ်တယ်အရာရှိတွေလို့မဆက်ဆံခံရပဲတကယ်ကိုမလျော်ညီစွာနီလန်းမျိုးစုံနဲ့ပြုလုပ်ခံနေရတာတွေရှိပါတယ်တက်ထဲမှာတရဲမှုရောတရဲမှုကြော်ကပါအရာရှိစစ်တီတွေနဲ့ဇနီးတွေပေါ်နှိမ်ချဆဲဆိုမှုတွေဖြစ်နေတယ်အာနာသိမ့်ပြီးမှအရေးလိုတွေဖြစ်နေတော့တက်ကတကယ်ကိုတက်ပြတ်နေတာလ
ကျွန်တော်တို့ဂျန်နွေးရှင်းဆက်သတင်းချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါရင်တချို့တိုင်ရင်တပ်ဖွဲ့များမှာလည်းအထောက်အပံ့ဖိနှိပ်မှုများပါဝင်တက်တွင်းမင်းကြီးများမှုခြေနေများဖြစ်ပေါ်နေကြောင်းသိရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော်လိုင်းရဲ့ဘက်တော်သားကြီးမှာလည်းမနေ့ကရောင်း90တင်းနေဆန်9ရောက်အဲ့တော့ပြေးမာလာတိုင်မာလာမအားလာရေးတေချာမေးမြန်းပြီးမှလွတ်တာကောင်းနေမဟုတ်ရင်ပြင်းရမှာစက်တငငင
ောင်ထားတာပဲဖြစ်ပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားဒုတိယဝန်ကြီးချုပ်နဲ့ပြည်ထောင်ဝန်ကြီးတာဝန်များမှဖယ်ရှားခံရတဲ့ဒုတိယဘိုလ်ချုပ်ကြီးစိုးတို့ကိုပိုင်ဆိုင်မှုများနဲ့ပတ်သက်ပြီးစစ်ဆေးနေကြောင်းတက်တွင်းသတင်းရှင်းပြများနဲ့စီးပွားရေးလုပ်ငန်းရှင်တချို့ထံမှသိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ25ရက်နေ့က၎င်းကိုပြည်ထောင်စုဝန်ကြီးဖြစ်မှ၎င်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်မှထုတ်ပယ်ပြီးတော့စစ်ဘက်ဆိုင်ရာမူလတာဝန်များအားပြန်လည်ထမ်းဆောင်စေတယ်လို့သတင်းထုတ်ပြန်ပြီးတဲ့နောက်၎င်းကိုတီးခြားတဲ့ယာတို့တစ်ခုထုတ်ပြန်ပေးရခြင်းမရှိဘဲစစ်ဆေးမှုများလှုပ်ဆောင်နေတယ်လို့တက်တွင်းသတင်းရှင်းပြထံမှသိရပါတယ်။တရားဝင်စာထုတ်ပြီးမထုတ်ပယ်ခင်ကတည်းကဈေးကူတာခွင့်နဲ့သူ့အိမ်မှာအကျဉ်းချုပ်ပုံစံနဲ့ထားတာ
Mitadu Ziwa Yidin and Patabi, Tainzarego Segonsonga, Panida Chema Chotara, Akule Senira, Emala Penia Lesura Matiabu, Sesenida Lube Tiarelo, Setama Yashiji Duga, Iari Tango Piovari, Dudia Bojoji Sotogo, Natana Saton Augusta Tonya Nigrega, Dudia Wenjijo Tawine, Pide Wenji Nia Miagani Pesha Kebio. ကောင်းရဲ့ဥမာကြီးကင်စာယောဂကြောင့်စေကူတာခွင့်ပေးသည်ဟုဆိုကအိမ်မှာနားယူခွင့်ပေးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ဝင်းကြီးကမိသားစုစီးပွားရေးနဲ့အခြားစီးပွားရေးလုပ်ငန်းတွေအတွက်တိုင်းစားတွေနဲ့ပတ်သက်ပြီးယာရုကနေဖြုတ်ပြီးတော့စစ်ဆေးနေတယ်လို့အချမ်းပြင်းသိရပါတယ်ဒီပြမှုလောက်နဲ့နိုင်ငံတော်ဒုဝန်ကြီးချုပ်ယာရုကနေဖယ်ဖို့ဆိုတာတော်ရုံမဟုတ်ဘူးနောက်ွယ်ကစစ်ကောင်းဆောင်
ยินดีมากนะมูลงงานสูงยามาเชียร์ป่าวเอนจิเนียร์ปีเดียววันจีธานายลงงานมีอะไรเตรียมทำลงงานมีอะไรก็ลบไปกันไปยามาเมื่อเจ้าสาวเล็กแห่งยูยามานั่นเองจีจ๊อสาวลอยลงงานเนี่ยนิสัยตัวมีอะไรเปลี่ยวไปสุดท้ายไม่มากนั่นเองจีเบงงานมันเนี่ยไปด้วยกันบีสก้าเปลี่ยวเปลี่ยนภาษาอยู่แล้วขณะนี้เราต้องพูดในด้วยแท้อยู่แล้วตัวดาริกาเลยปีเดียก็เล่าเด็ดลงงานเตรียมทำมันเนี่ยแล้วว่าจีเอาท่าแล้วสาวลอยลงงานเนี่ยสั่งเด็ดลงงานเชียร์ต
ခဲ့တယ်။ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေနေရာမှာဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ကိုစစ်ကောင်းဆောင်ကယုံကြည်စွာတာဝန်ပေးခဲ့ခြင်းဖြစ်ပါတယ်။2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ရဲ့အာဏာသိမ်းလုပ်ငန်းစဉ်မှာလည်းတက်ကြွစွာပါဝင်ခဲ့ပြီးတော့နိုင်ငံတော်ကြီးကဲများကိုလာရောက်ဖမ်းဆီးစဉ်ကလည်းလိုက်ပါခဲ့သူဖြစ်ပါတယ်။လက်ရှိမှာ၎င်းနဲ့၎င်း၏မိသားစုဝင်များ၏ပိုင်ဆိုင်မှုများနဲ့ငွေကြေးစည်းစိမ်မှုများကိုစစ်ဆေးနေကြောင်းသိရပါတယ်။မကြသေးခင်ကလည်းစစ်ကောင်းဆောင်ရဲ့လူယုံတဦးဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်စိုးတို့အားအာဂတိလိုက်စားတယ်ဆိုပြီးစစ်ခုံရုံးကထောင်တန်းတတကြွန်းချမှတ်ခဲ့ပါတယ်။အဲဒီနောက်သွေးကြွေးဆက်ဖို့ KIA ကစကားစစကန်းတွေကိုဇက်တိုက်တင်လာပြီးခန့်စစ်အရှင်ကစားနေရကနေတိုက်စစ်ကိုဖွင့်ကစားလာကြောင်းတော်လန်စာရေးဆရာမှအခုလိုရေးသားဖော်ပြထားပါတယ်။လိုက်စားကိုရှိသမျှအင်အားလေးနဲ့တိမ့်မဲ့တိမ့်မဲ့သွားလို့တယ်။အခုနှစ်အတွင်းတက်ရင်၃ခုကို KIA ကနောက်ကနေပြန်ပတ်တိမ့်သွားတာခံလိုက်ရတယ်။ရိုးရိုးစကန်းအခြေကုတ်စကန်းလေးမဟုတ်ဘူးနော်။အထိုင်တက်ရင်တွေကိုတဲကြီးဝင်တိမ့်သွားတာ။ဒါပြင်ကချင်ပြည်နယ်ထဲခြေကျုံနေတဲ့စစ်ခွေးထိုးစစ်ကကောင်းနေလဲဝိုင်းပတ်ပိတ်ဆိုတာခံနေရတယ်။ထွက်ပေါက်မရှိဘူး။အဲ့ဒီစစ်ခွေးလေးတွေတော့ကုန်းလန်းရေလန်းကရိတ်ခါပို့လို့မရလို့လေထဲကနေလာပို့တာလေ KIA အတွက်သွားပို့ပေးတယ်လို့ဖြစ်နေတယ်စစ်ကူပို့မယ်ဆိုပြီးရှယ်လက်ရွေးစင်ပါဆိုတဲ့စစ်ခွေးအကောင်50ပို့လိုက်တယ်လမ်းမာရင်အကုန်ထွက်ပြေးသွားတယ်ရှင်းသွားရော KIA ကိုတခုသဘောကျတာရှိတယ်စကားတွေအများကြီးမပြောဘူးသူလုံးစရာရှိတာအေးစစ်စစ်တီတီငိမ့်ငိမ့်နဲ့တခုပြီးတခုအကောင်ထဲပို့သွားတာတွေ့ရတယ်နောက်လဲဇက်တိုက်လာအောင်မယ်လေးလာချင်းပြီးတလောက်တော့ KIA ကခန့်စစ်အရှင်ကစားနေရကနေတိုက်စစ်ကိုဖွင့်ကစားလာပြီလို့ယူဆရတော့မယ်။စကားစစကန်းတွေကိုဇက်တိုက်သိမ်းယူနေတယ်။2009ကနေ2021ထိ10နှစ်တာကာလတွင်မှာ KIA ဟာပညာရေး၊ဗန္ဓာရေး၊စစ်လက်နက်ပစ္စည်းတွေတေချာပြင်ဆင်ထားခဲ့တယ်လို့ခန့်မှန်းရတယ်။အခု2021မှာနည်းပညာတဲ့လူငယ်တွေနဲ့အားဖြည့်လိုက်တော့အသင်းဟာပုံမတောင်တင်းပြီးခြေစွမ်းပြကစားလာနိုင်တယ်။လူငယ်တိုက်စစ်ကစားသမားတွေနဲ့အားသက်လောင်းထားတော့ခန့်စစ်တိုက်စစ်မျှတာတယ်။အသင်းကိုဦးဆောင်နေတဲ့နည်းပြချုပ်တွေကလည်းဗိုလ်ချုပ်ကြီးအင်ပန်လာနဲ့ဗိုလ်ချုပ်ကွမ်မော်တို့လိုပညာတတ်ပြီးစိတ်သဘောထားနူးညံ့တဲ့ခေါင်းဆောင်တွေကအုတ်ချုပ်နေတော့စင်နီးပြူဟာတွေကကြွန့်ကျင်နေအဲဒီတော့နမ်ပါမုံလန်ခက်ကတည်ဆုံးမှုတွေအတွက်အင်အားတွေဖြည့်ပြောင်းလဲလာလိမ့်မယ်အခုတနိုင်းစကားစရဲ့ဓာကစကောင်တွေကတော့တိုက်ပွဲမတိုက်ပဲထွက်ပြေးနေကြပြီးဒီစချိန်မှာတော့ KIA ကအမြင့်ဖြတ်တော်မယ်ထင်တယ်စကားစကအကြဘက်ဖြစ်နေချိန်မှာ KIA ကတိုက်စစ်မြင့်လာတဲ့အတွက်ရလက်တွေကောင်းမယ် MNDA TNL A တို့ကလည်းမဖြစ်မနေတိုက်ပွဲပေါ်လာရမယ်ဆင်းမျက်နာကိုဖြန့်ခွဲလိုက်တဲ့အတွက်စကားစဟာအင်အားကိုဖြန့်ခွဲရမယ်လောက်ကင်မုံကိုကိုက်ခိုင်နောင်ချိုဘက်တွေမှာဆင်းမျက်နာဖြစ်လာလိမ့်မယ်အခု TNL ကမန္တလေးမူဆယ်လမ်းမကြီးကိုထိမ့်ချုပ်နိုင်ဖို့လုပ်နေတယ်မန္တလေး PDF တွေကလည်းနန်းသိမ်းဘွဲကျင်းပဖို့တာဆိုနေပြီးတော့လမ်းကြောင်းတွေဖွင့်နေတယ်ဘဲချိန်မှာပေါက်ထွက်လာမလဲတော့မသိဘူးဒါက KNA TNL MMDA တို့ရဲ့တိုက်စစ်မြင့်လာတာနဲ့မန္တလေး PDF တွေကပေါက်ထွက်လာမယ်ဆိုတာတေချာပြီးတော့မန္တလေးပီရိယကပင်နရီအေရီယာတဲ့ထီဝင်ရောက်လာပြီဖြစ်တယ်။ဘဲချိန်ကိုသွင်းပြီးအောင်ပွဲခံမလဲဆိုတော့အားပေးနေတဲ့ပြည်သက်ပြည်သူရဲ့ကူညီမှုထောက်ပံ့မှုတွေလိုအပ်တယ်။နမ်းမြို့ရိုးပေါ်မှာအောင်ပွဲခံကြမယ်။ညီညွတ်ကြစည်းလုံးကြပါဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုနားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြပါသတင်းတော်လန်ရေးပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေခင်ဗျာ။